Malaria is a disease that's caused by the presence of parasites in the blood. ငှက်ဖျားရောဂါဆိုတာကကပ်ပါပိုးလေးတစ်ပုဒ်ကသွေးထဲမှာရောက်ရှိလာပြီးတော့မှဖြစ်ပေါ်လာတဲ့ရောဂါတစ်မျိုးဖြစ်ပါတယ် These parasites are injected into the blood by the bite of a female Anopheles mosquito. အဲ့ဒီကပ်ပါပိုးလေးကခန္ဓာကိုယ်ရဲ့သွေးကြောတွေကိုဘယ်လိုလုပ်ပြီးထိုးဖောက်ဝင်ရောက်သွားတယ်လဲဆိုရင် female ငှက်ဖျားခြင်း Anopheles ဆိုတဲ့ငှက်ဖျားခြင်းမကြီးကိုက်တဲ့အတွက်ကြောင့်ဖြစ်ပါတယ် Now, some people, particularly in tribal villages, don't think that the malaria comes from the mosquito. တချို့ရွာသူရွာသားတွေကျွေးရဒေသတွေမှာဆိုလို့ရှိရင်ဒီငှက်ဖျားပိုးကချင်းအားလာတယ်လို့မထင်ကြပါဘူး They think it might come from a curse that's been put on them by the witch doctor or shaman. တချို့ကထင်တာကဒီငှက်ဖျားယောဂါဆိုလို့ရှိရင်စုံးတွေကဝေတွေနတ်တွေကလာတယ်လို့တချို့ကျွေးရွာသူကျွေးရွာသားတွေကထင်ပါတယ် Others might think that it's come from karma from a previous life if they have a Buddhist kind of background. တချို့ကြတော့ဘာထင်လဲဆိုတော့အတိတ်ကမကောင်းမှုကြောင့်ရောက်ရှိလာတယ်ဒီငှက်ဖျားပိုးကဝင်လာတယ်လို့တချို့ကထင်ပါတယ် Others say that the sickness might come from the spirits. တချို့ကလည်းဒီနတ်တွေကလာတယ်လို့ထင်ပါတယ် None of those answers is correct. ဒါတွေအလုံးကမှားနေပါတယ် Malaria comes from the bite of an infected female Anopheles mosquito. ငှက်ဖျားယောဂါပိုးကဆိုလို့ရှိရင်ငှက်ဖျားခြင်းမကြီး Anopheles ကိုက်ခြင်းကြောင့်တာလည်းရောက်ရှိလာတာဖြစ်ပါတယ် The mosquito is the problem and malaria is in the blood. ဒီငှက်ဖျားပြဿနာကြောင့်ဒီငှက်ဖျားပိုးကဆိုရှင်ခန္ဓာကိုယ်ရဲ့သွေးကြောတွေကိုရောက်ရှိသွားခြင်းဖြစ်ပါတယ် Now, the Anopheles mosquito, you can see a picture of one just up here. ဒီမှာဆိုလို့ရှိရင်ဒီငှက်ဖျားခြင်းမ Anopheles လို့ခေါ်တဲ့ငှက်ဖျားခြင်းမကြီးရဲ့ပုံကိုညီကောင်မောင်နှမတွေဒီပုံမှာတွေ့ရမှာဖြစ်ပါတယ် It's found in many parts of the world, ကမ္ဘာလောကကြီးတုံးမှာရှိပါတယ် including Myanmar. မြန်မာနိုင်ငံမှာလည်းရှိပါတယ် And you'll know this mosquito because it holds its body at a 45-degree angle when it's resting. နောက်အဲ့ငှက်ဖျားခြင်းကိုက်တဲ့အခါမှာတခြားခြင်းတွေနဲ့မတူပါဘူးသူက45ဒီဂရီဖင်ထောင်ပြီးမှလူကိုကိုက်တာဖြစ်ပါတယ် Other mosquitoes have their bodies level, but this mosquito holds its body at a 45-degree angle. တခြားခြင်းတွေကတော့လူကိုကိုက်တဲ့အခါမှာတော့တကောင်လူပေါ်မှာနားနေတဲ့အခါမှာတော့တကောင်သူတို့ခန္ဓာကိုယ်ကတက်တယ်ပဲတပြေးညီပဲရှိပါတယ်ဒါပေမဲ့ဒီငှက်ဖျားခြင်းကလူပေါ်မှာနားတဲ့အခါမှာတော့တကောင်လူကိုကိုက်တဲ့အခါမှာတော့တကောင်အဲ့ဒီ Anopheles ခြင်းမကတော့45ဒီဂရီဖင်ထောင်ပြီးတော့မှနားနေတယ်ကိုက်တယ် The Anopheles mosquito lives in large numbers in Myanmar. မြန်မာနိုင်ငံမှာဒီငှက်ဖျားပိုးကိုတည်ဆောင်လာတဲ့ Anopheles ခြင်းမတွေမြောက်များစွာရှိပါတယ် Now, it's the female Anopheles mosquito that spreads malaria. အဲ့ဒီငှက်ဖျားခြင်းမ Anopheles ဆိုတဲ့ခြင်းမကြီးကသာလေဒီငှက်ဖျားပိုးတွေကိုဖြန့်ကျက်ပေးတာဖြစ်ပါတယ် Male mosquitoes don't bite, female mosquitoes do. ဒါကြောင့်မလို့ချင်းထီးကလုံးဝမကိုက်ဘူးချင်းထီးကလူကိုမကိုက်ဘူးချင်းမကသာလေလူကိုကိုက်တဲ့ချင်းဖြစ်တယ် The female mosquitoes want a blood meal because this helps them in their production of eggs. ဒါကြောင့်မလို့ချင်းမဆိုလို့ရှိရင်သူ့ဥနိုင်မှုတောဖွားခြင်းအမှုကိုပြုနိုင်ဖို့ရန်အတွက်လူရဲ့သွေးကိုလိုအပ်တယ်လူရဲ့သွေးရမှသာလေသူကဥနိုင်မှာဖြစ်တယ် So they will bite animals and they will bite humans. ဒါကြောင့်မလို့သူကသွေးကိုရရှိဖို့ရန်အတွက်တိရစ္ဆာန်တွေရဲ့သွေးကိုကိုက်တယ်လို့စုပ်ယူတယ်လို့ခန္ဓာကိုယ်မှာရှိတဲ့လူရဲ့သွေးကိုလည်းစုပ်ယူပါတယ် But their favorite and their preferred meal is human blood. အဲ့ဒီငှက်ဖျားခြင်းမတွေကဆိုလို့ရှိရင်သူတို့သားဖွားနိုင်ဖို့ရန်အတွက်လူရဲ့သွေးကိုအလိုရှိအဆုံးဖြစ်ပါတယ် There is a protein in human blood that helps them produce more eggs and healthier young. ဘာကြောင့်လဲဆိုတော့လူရဲ့ခန္ဓာကိုယ်ထဲမှာအသားတက်လို့ခေါ်တဲ့ဒီသွေးရရှိပါတယ်ဒါကြောင့်ဒီသွေးကိုစုပ်ယူပြီးတဲ့အခါမှာဒါလည်းဒီငှက်ဖျားခြင်းမကြီးကဆိုလို့ရှိရင်ကျန်းမာတန်ဆန်းတဲ့မျိုးဥတွေကိုပေါက်ဖွားပြီးတော့မှကလေးတွေရလာမှာဖြစ်ပါတယ်ချင်းကလေးတွေချစ်ပေါက်ကလေးရလာမှာဖြစ်ပါတယ် So it's the female mosquito that does the biting. ဒါကြောင့်မလို့ခြင်းမကဒါလည်းလူကိုကိုက်တဲ့ခြင်းဖြစ်ပါတယ် ဒီကဘာကြီးကိုချင်းတွေအောက်ကျောက်တာမင်းအောင်ကြည့်စမ်းဘိုင် ဟာမညာမလဲတို့လဲ
Chinu dwe attendance South Nado Chinu she dwe. Nado the Bible with time, Peter Yoga Kusa, Lumen, like Kaiman, Nara Ludi Kusera. Nado Ludo Kaime, Nata Yoga Kua Lome. But you, Otoman, Ludi Tana Chiviteme, the Chuga Kana Tama. Ludiga, Dudogo, Dromoka, Yaula, Loka Gwemele, the Choludiga, Chinjam Campa Yoga Chides. Ludium, Jobja, through our download. Change that way to Alo Mataya, Naro Baloya Male, Naro Balo Ludo, Kayana, Chelsea Dwe, Lurego Yoga Gusa, Tola Jabi, Trita Java, Nepia Yoga, Tita people. Now, let's talk about the malaria cycle. ဒီငှက်ဖျားယောဂါရဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးမှဒီညီကိုမောင်မတွေကိုပြောပြချင်ပါတယ် An uninfected mosquito ငှက်ဖျားယောဂါဖြစ်ပွားလာတာဆိုလို့ရှိရင် will bite someone who has malaria parasites in their blood. အဲ့ဒီငှက်ဖျားကဘလို့ပိုးကဘလို့ရောက်ရှိတာလဲဆိုတော့ပထမဦးဆုံးငှက်ဖျားယောဂါဝေဒနာခံစားနေရတဲ့သူရဲ့ခန္ဓာကိုယ်တွေကိုအဲ့ဒီချိန်ကနေပြီးတော့မှသွားကိုက်လိုက်တယ် With the blood that comes into the mosquito come the parasites from the person who's infected. အဲ့ဒီငှက်ချင်မရဆိုလို့ရှိရင်လူကိုကိုက်လိုက်တဲ့အခါမှာသူစုပ်လိုက်တဲ့သွေးနဲ့အတူတူအဲ့ဒီခန္ဓာကိုယ်ထဲမှာအဲ့ဒီလူရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ငှက်ဖျားပိုးတွေကဆိုလို့ရှိရင်သူ့ရဲ့ကပ်ပါပိုးတွေကဆိုလို့ရှိရင်သွေးနဲ့အတူတူချင်မရဲ့ခန္ဓာကိုယ်ထဲကိုရောက်ရှိသွားတယ် The parasites in the blood in the mosquito multiply in its gut in great numbers. အဲ့ဒီမှာဆိုလို့ရှိရင်ခြင်ရဲ့ခန္ဓာကိုယ်ထဲမှာရောက်ရှိသွေးနဲ့အတူတူရောက်ရှိသွားတယ်ဒီကပ်ပါပိုးတွေကခြင်ထဲထဲမှာပေါက်ဖွာလာတယ်ပုံများပြစွာပေါက်ဖွာလာတယ် And then after a few days they move to the saliva glands in the mosquito. နောက်ရက်အနည်းငယ်ကြာပြီးတဲ့အခါမှာဒီခုနကငှက်ဖျားပိုးတည်ဆောင်လာတဲ့ခြင်မကြီးอ่ะဆိုလို့ရှိရင်တခြားတစ်ယောက်ကိုသွားကြိုက်တဲ့အခါမှာသူ့ရဲ့ဒီကိုက်လိုက်တဲ့ဒီနှုတ်သီးကနေသူ့ရဲ့တတွေးနဲ့အတူတူခုနကကပ်ပါပိုးတွေကတခြားလူရဲ့ခန္ဓာကိုယ်ထဲကိုရောက်ရှိသွားတယ် Now each time a mosquito bites you it puts a little bit of saliva in. အချိန်တိုင်းဒီခြင်ကကိုယ့်ကိုကိုက်တဲ့အခါမှာသူမကိုက်ခင်အချိန်တွင်းမှာသူကိုယ့်ရဲ့ခန္ဓာကိုယ်ထဲကသွေးကိုမဆုပ်ခင်အချိန်တွင်းမှာသူ့ရဲ့နှုတ်ကနေပြီးတော့မှသူ့ရဲ့တတွေးရဆိုလို့ရှိရင်ကိုယ့်ရဲ့ခန္ဓာကိုယ်ထဲကိုအရင်ရောက်ရှိသွားတာဖြစ်ပါတယ် This makes it easier for it to put the pointy part of it into your skin. အဲ့ဒီတတွေးကိုအရင်ဦးဆုံးထွေးခြင်းအပြင်ခြင်ဟာဆိုလို့ရှိရင်သူလူရဲ့အသွေးကိုစုပ်ဖို့ရန်အတွက်လွယ်လွယ်ကူကူစုပ်ယူနိုင်မှာဖြစ်တဲ့အတွက်ဖြစ်ပါတယ် But in the saliva of an infected mosquito there are now parasites. ခုနကကပ်ပါပိုးတည်လာတဲ့ဒီခြင်ကဆိုလို့ရှိရင်လူကိုသူ့ရဲ့တတွေးနဲ့အတူတူအဲ့ဒီကပ်ပါပိုးတွေကလူရဲ့ခန္ဓာကိုယ်ထဲကိုသူကပ်လိုက်တာနဲ့အမြောက်ဝင်ရောက်သွားပြီ Those parasites move into the bloodstream of the person who's not infected with malaria. အဲ့ဒီအချိန်မှာဆိုလို့ရှိရင်ငှက်ဖျားပိုးမရှိတဲ့လူတစ်ယောက်ကဆိုလို့ရှိရင်ခုနကငှက်ဖျားခြင်ကိုငှက်ဖျားပိုးကိုတည်ဆောင်လာတဲ့ခြင်ရဲ့တတွေးအဖြစ်ရောက်ရှိလာတဲ့ဒီကပ်ပါပိုးတွေကြောင့်ဒီသွေးကြောထဲမှာငှက်ဖျားပိုးတွေကူးဆက်သွားတယ် They go to the liver and multiply. အဲ့ဒီမှာအဲ့ဒီကပ်ပါပိုးတွေကလူရဲ့အသေးတွေကိုရောက်ရှိသွားပြီးတော့မှအသေးထဲမှာပွားများခြင်းအမှုကိုပြုပါတယ် Eventually they make their way into the bloodstream and the person starts feeling the fever and chills of malaria. နောက်ဆုံးဒီအသေးထဲမှာဒီပိုးတွေကပွားများလာပြီးနောက်ပိုင်းမှာနောက်သွေးတွေကိုပြန်ရောက်သွားတယ် Now the parasites are now in the blood of the person who is newly infected with malaria. နောက်ဆုံးကြတော့အဲ့ဒီကပ်ပါပိုးတွေကပွားများလာပြီးတော့မှခုနကငှက်ဖျားယောဂမရှိတဲ့သူရဲ့အသေးထဲမှာပွားများလာပြီးတော့အဲ့ဒီလူရဲ့အသွေးတွေကိုဒီကပ်ပါပိုးတွေစီးဝင်သွားပြီးမှသူဟာငှက်ဖျားပိုးကိုရရှိလာတယ်ငှက်ဖျားယောဂရရှိလာ An uninfected mosquito comes along for a blood meal and bites them. ဒီကပ်ပါပိုးခုနကသူခဏထပ်ပြောပါတယ်ခုနကယောဂရှိတဲ့သူရဲ့အထဲတွေကဒီကပ်ပါပိုးတွေကိုစုပ်ယူလာတဲ့ချိန်ကဆိုလို့ရှိရင်နောက်ထပ်လူတစ်ယောက်ကိုသွားကိုက်ပြီးတဲ့အခါမှာနောက်ထပ်လူမှာကူးစက်သွားခြင်းကိုဒီချိန်ကပြုလုပ်ခြင်းဖြစ်ပါတယ် The parasites go into that mosquito and so the cycle continues. နောက်ထပ်အဲ့ဒီမှာနောက်ထပ်ချင်းတစ်ကောင်ကလည်းထက်ရောက်လာတယ်ထက်ရောက်လာပြီးတော့မှခုနကငှက်ဖျားယောဂရှိနေတဲ့သူရဲ့သွေးကိုထက်ဆုပ်သွားတဲ့အခါမှာအဲ့ဒီယောဂထဲမှာရှိအဲ့ဒီကပ်ပါပိုးလေးတွေကအဲ့ဒီချင်းနဲ့
သွေးနဲ့အတူတူခြင်ထဲမှာရောက်ရှိသွားပြီးတော့မှဒီပွားများခြင်းအမှုကိုလဲပတ်ပြီးတော့ပြုနေခြင်းဖြစ်ပါတယ် So here we have a person who is infected with malaria. ဒီဟာဆိုလို့ရှိရင်ငှက်ဖျားယောဂဝေဒနာကိုခံစားနေရတဲ့ပုဂ္ဂိုလ်များရဲ့ပုံတွေဖြစ်ပါတယ်ဒီငှက်ဖျားယောဂကဘလို့အကျိုးသက်ရောက်မှုဖြစ်စေတယ်လဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ် The mosquito comes along and bites them. အဲ့ဒီမှာငှက်ဖျားခြင်းဟာဆိုလို့ရှိရင်လူတစ်ယောက်ကိုကိုက်တယ် The parasites go into the mosquito is now infected. အဲ့ဒီအချိန်မှာငှက်ဖျားဝေဒနာကိုခံစားနေရတဲ့ဒီပုဂ္ဂိုလ်ဦးလေးကြီးရဲ့ခန္ဓာကိုယ်ရဲ့ကိုခြင်းကကိုက်လိုက်တဲ့အခါမှာအဲ့ဒီခန္ဓာကိုယ်ရဲ့ကကပ်ပါဖို့ကသွေးနဲ့အတူတူခြင်းနဲ့ရောက်ရှိသွားတယ် The next time the mosquito bites, နောက်တစ်ချိန်မှာအဲ့ဒီခြင်းကတခြားတစ်ယောက်ကိုသွားကိုက်တယ် they bite an uninfected person, အဲ့ဒါကငှက်ဖျားပိုးမရှိတဲ့သူတစ်ယောက်ကိုသွားကိုက်ခြင်းဖြစ်ပါတယ် and they now receive the malaria. အဲ့ဒီလိုကသွားကိုက်လိုက်တဲ့အခါမှာအဲ့ဒီငှက်ဖျားပိုးမရှိတဲ့လူကငှက်ဖျားပိုးရှိလာတယ် A new mosquito comes along and bites that person, နောက်တဲ့ခြင်းတစ်ကောင်အစ်စ်ကဆိုပြီးတော့ဒီမှာကလေးလေးကိုလာကိုက်ပြန်တယ် and that person is now infected. That mosquito is now infected. အဲ့ဒီချင်းအားဆိုလို့ရှိရင်ဒီငှက်ဖျားပိုးရှိတဲ့ကလေးကိုလာကိုက်တဲ့အခါမှာလည်းပဲသူကပိုးကိုကူးစက်ခံရပြန်တယ် This illustrates this process. ချင်းသည်လူကိုကိုက်သောအခါငှက်ဖျားပိုးပါသောသူ၏တတွေးသည်လူ၏သွေးကြောထဲသို့ရောက်ရှိသွားသည် So you can see by that the parasites are injected into the bloodstream. ခုနကတော့ရုပ်ရှင်လေးမှာပြသွားတာတွေ့လိမ့်မယ်ခုနကကပ်ပါပိုးတွေကဆိုလို့ရှိရင်ချင်းကလူကိုကတ်လိုက်တာနဲ့အများလူရဲ့သွေးကြောထဲကိုစီးဆင်းရောက်ရှိသွားတယ်ဆိုတာကိုညီခုမောင်တို့တွေ့မြင်ရမယ် Now the next thing that happens is those parasites from the bloodstream to the liver. နောက်အဲ့ဒီသွေးကြောထဲကိုစီးဆင်းဝင်ရောက်သွားတဲ့ကပ်ပါပိုးတွေကဘယ်ကိုရောက်ရှိသွားသလဲဆိုလို့ရှိရင်အသေးထဲကိုရောက်ရှိသွားတယ် Now they will go to the liver for 10 to 14 days. သူကအဲ့ဒီအသေးထဲမှာ14ရက်ကြာတဲ့အထိသူပွားများတယ် The person doesn't know that they've got malaria yet. အဲ့ဒီလိုပွားများခြင်းအမှုကိုအသေးထဲမှာဒီပိုးပွားများနေတဲ့စဉ်အခါတော်တွင်းမှာတော့အဲ့ဒီပုဂ္ဂိုလ်တယောက်ကငှက်ဖျားယောဂခံစားနေရတယ်ဆိုတာသူ့ကိုယ်သူမသိနိုင်ဘူး Some species of mosquito, they go to the liver for 10 days. Other species go for about 14. တချို့မျိုးစိတ်တွေကဆိုလို့ရှိရင်10ရက်လောက်အဲ့ဒီခန္ဓာကိုယ်ရဲ့ဒီအသေးထဲမှာရောက်ရှိပြီးတော့မှပွားများတယ်တချို့မျိုးစိတ်တွေကကြတော့14ရက်လောက်ခန္ဓာကိုယ်ရဲ့အသေးထဲမှာပွားများတယ် And when they're in the liver, during that time, each parasite multiplies 30,000 times. အဲ့ဒီလို14ရက်အတွင်းခန္ဓာကိုယ်ရဲ့ဒီအသေးတွေကိုရောက်ရှိသွားတယ်ကပ်ပါပိုးတစ်ကောင်စီတစ်ကောင်စီတိုင်းကတစ်ကောင်ကို3000တစ်ကောင်ကို3000အဲ့လိုပွားများတယ်မျိုးပွားလာတယ်သူကနောက်တစ်ခုကကြတော့ဒီခုနကပ်ပါပိုးတွေက ပေးတဲ့ရှိကပ်ပါပိုးများသည်အသေးသို့တွားရောက်၍အသေးဤဆဲသို့အလုံးရင်းနှင့်ဝင်ရောက်သွားပြီးအကြိမ်ပေါင်းထောင်ပေါင်းတောင်ချီစွာပွားများလာသည် in the blood. ခုနကပွားများလာတဲ့ဒီကပ်ပါပိုးတွေကဆိုလို့ရှိရင်အနေရောင်သွေးနေဥကိုတွားပြီးတိုက်ခိုက်တယ်ခန္ဓာကိုယ်ထဲမှာသွေးနေဥရှိတယ် The parasites go inside of the red blood cell. အဲ့ဒီကပ်ပါပိုးတွေကဆိုလို့ရှိရင်အဲ့ဒီသွေးနေဥတွေကိုထိုးဖောက်ပြီးဝင်ရောက်တယ် And they eat the red blood cell from the inside out. သူကဆိုလို့ရှိရင်အတွင်းထဲကိုရောက်ရှိခုနကပ်ပါပိုးကခန္ဓာကိုယ်ရဲ့လူခန္ဓာကိုယ်ရဲ့သွေးနေဥတွေကိုရောက်ရှိပြီးတဲ့အခါမှာအဲ့ဒီသွေးနေဥအတွင်းထဲကနေစပြီးစားလိုက်တာအပြင်ရောက်တဲ့အထိအကုန်လုံးစားပစ်တယ် And over a 48 or 72-hour period, depending on the kind of malaria, အဲ့ဒါကကြတော့48နာရီအတွင်းမှာသူတို့အကုန်စားနိုင်တယ်တချို့ကပ်ပါပိုးတွေကတချို့ကပ်ပါပိုးတွေကကြတော့82နာရီအတွင်းမှာအကုန်စားနိုင်တယ်အဲ့ဒါကကပ်ပါပိုးအမျိုးအစားပေါ်မှာမူတည်ပြီးတော့သူတို့အလှုပ်လှုပ်နိုင်ခြင်းအကြောင်းအရာဖြစ်ပါတယ် each parasite now multiplies another 30 times. အဲ့ဒီလိုမျိုးသွေးနေဥတွေကိုစားပြီးတဲ့အခါမှာအဲ့ဒီကပ်ပါပိုးတစ်ကောင်စီတစ်ကောင်စီစဉ်တိုင်းဟာနောက်ထပ်3000စီကိုပွားများတယ်ဒီမျိုးစိတ်တွေမွေးဖွားပေးလိုက်တယ် Now, once the parasites are in the bloodstream, the body begins to fight the presence of the parasites. ဒါကြောင့်မလို့အဲ့ဒီအချိန်မှာဒီ
ကပ်ဖားပိုးတွေကပထမတော့ကအသေးထဲမှာရှိနေတဲ့အချိန်မှာယောဂဝေဒနာလက္ခဏာကိုမသိရသေးဘူးအဲ့ဒီလူကလည်းမခံစားရသေးဘူးဒါပေမဲ့အသေးထဲကနေထွက်ပြီးတော့ခုနကသွေးနေဥတွေကိုရောက်ရှိပြီးသွေးနေဥတွေကိုစားလာတာနဲ့အမျှသူ့ရဲ့ခန္ဓာကိုယ်ထဲမှာသွေးနေဥတွေတဖြည်းဖြည်းလျော့သွားတာနဲ့အမျှအဲ့ဒီလူဟာဆိုလို့ရှိရင်သူ့ရဲ့ခန္ဓာကိုယ်ထဲမှာငှက်ဖျားဝေဒနာခံစားရပြီဆိုတာကိုစတင်ပြီးသိရှိလာပါတယ် And that's where the chills and fever come in. အဲ့ဒီအချိန်မှာစပြီးတော့မှဖျားနာခြင်းတွေဝင်လာတယ်ဒီပင်ပန်းခြင်းပေါ့အားနေခြင်းတွေဝင်လာတယ် After the parasites have fed on the inside of the red cell, they burst out into the bloodstream again. သူကအဲ့ဒီခန္ဓာကိုယ်ရဲ့သွေးနေဥတွေကိုကိုက်စားပြီးနောက်ပိုင်းမှာအဲ့ဒီသွေးနေဥတွေကနေပြီးတော့ပေါက်ထက်ပြီးတော့မှခုနသွေးကြောတဲ့စီးဆင်းနေတဲ့သွေးကြောတွေကိုပြန်လည်ရောက်ရှိသွားပြန်ရော After the first 48 hours, there are 30 times more parasites attack red blood cells. နောက်ထပ်48နာရီကြာတဲ့အခါမှာလည်းပဲခုနကတော့အဲ့ပိုးတစ်ကောင်ကို3000ပွားများပြန်တယ်အဲ့ဒီသွေးကြောထဲမှာပဲထပ်ပြီးတော့ They go inside those blood cells and begin to breed again. နောက်တစ်ခါအဲ့ဒီသွေးတွေကနေပြီးတော့မှတစ်ခါအဲ့ဒီသွေးနေဥထဲကိုရောက်သွေးကြောစီးဆင်းနေတဲ့သွေးပေါ့နော်ခန္ဓာကိုယ်ထဲမှာစီးဆင်းနေတဲ့သွေးတွေကနေတစ်ခါသွေးနေဥထဲကိုပြန်ရောက်ရှိတယ်ရောက်ရှိပြီးတော့ထပ်ပြီးမျိုးပွားတဲ့အမှုကိုထပ်ပြုတ်ပြန်တယ် The parasites destroy these red blood cells from the ကပါပိုးများ inside သည် out. အသေးဆဲများတဲ့တွင်ပွားများလာပြီးရက်တန်ကြာသောအခါထိုပိုးများဆဲများထဲမှပေါက်ထွက်ပြီးသွေးကြောတဲ့သို့ရောက်ရှိလာကြသည်ထိုမှတဖန်သွေးကြောတဲ့ရှိသွေးနေဥများထဲသို့လင်းမြန်စွာတိုးဝင်ကပွားများလာကြပြန်သည်ထိုသွေးနေဥများတဖန်ပေါက်ကွဲပြီးပိုးများသွေးကြောတဲ့သို့ရောက်ရှိပြီးတခြားသွေးနေဥများကိုတိုက်ခိုက်ကြ And သည် the numbers of parasites get bigger and bigger with every cycle. ဒါကြောင့်မလို့တဲ့ဒီအရာကမကုတမှုမခံမယူမချင်းဒီပိုးတွေကဆိုရင်ခန္ဓာကိုယ်ထဲမှာအချိန်နဲ့အမျှနာရင်းနဲ့အမျှအမြဲတမ်းကိုပွားများခြင်းအမှုကိုသူတို့ကပြုနေအောင်ပါပဲ ကပါပိုးများသွေးထဲသို့ရောက်ရှိလာသောအခါလူနာတွင်ယောဂလက္ခဏာများပေါ်လာသည်သွေးနေဥအများစုယောဂပိုးတွက်ကပ်ခြင်းသို့မဟုတ်ဖျက်ဆီးခံရခြင်းထိဒီဖြစ်စဉ်ဆက်လက်ဖြစ်ပေါ်လျက်ရှိသည် Now, there was in January 2011, January လ2011ခုနှစ်မှာဆိုရင် a scientist using a very powerful microscope အဲ့ဒီသိပ္ပံပညာရှိတစ်ယောက်ကဒီအနုကြည့်မှန်ပြောင်းကိုကြည့်တယ် video footage for the first time အဲ့ဒီအနုကြည့်မှန်ပြောင်းနဲ့သေချာဒီပိုးကိုစစ်ဆေးပြီးကြည့်တဲ့အခါမှာ of a parasite invading a red blood cell. သူတို့ဗီဒီယိုနဲ့မှတ်တမ်းတင်ထားတယ်အဲ့ဒီမှာကပါပိုးတွေကဆိုလို့ရှိရင်ဒီအနီရောင်သွေးနေဥထဲမှာရောက်ရှိနေတာကိုတွေ့ရတယ်အနီရောင်သွေးနေဥကိုစားနေတဲ့အရာလေးကိုဗီဒီယိုနဲ့သေချာ microscope တော့အနုကြည့်မှန်ပြောင်းနဲ့သေချာမှတ်တမ်းတင်ထားတာရှိပါတယ် So we did a little bit of mathematics to try and work out how many parasites might be in the body if only one parasite successfully got through to the liver.
ဒါကြောင့်မလို့သူကဒီကနေ့သင်ချာနည်းအရာပေါ့နော်ငှက်ဖျားပိုးတစ်ကောင်အသေးတွေကိုရောက်ရှိသွားတာနဲ့တပြိုင်နက်တည်းဘလောက်အချိန်ကြာမှာဘလောက်ထိပွားများသလဲဆိုတဲ့အရာကိုသင်ချာနည်းအရာတွက်ချက်ပြီးတော့မှညီကိုမောင်မကိုသိစေချင်ပါတယ် So here we have a single parasite here who makes it through to the liver. ဒါဆိုလို့ရှိရင်ကပ်ပါပိုးတစ်ကောင်ဖြစ်တယ်ခန္ဓာကိုယ်ရဲ့အသေးတွေကိုဝင်ရောက်သွားတဲ့ကပ်ပါပိုးတစ်ကောင်ဖြစ်တယ် After 11 to 14 days, it multiplies 30,000 times, so there's now 30,000 parasites. 17ရက်နဲ့14ရက်ကြာတဲ့အခါမှာခုနအသေးတွေကိုဝင်ရောက်သွားတဲ့တကောင်သောကပ်ပါပိုးဟာဆိုလို့ရှိရင်3000ပွားများလာတယ် When these parasites break out of the liver and into the bloodstream, အဲ့ဒီ3000ပွားများလာတဲ့ဒီကပ်ပါတကောင်3000ပွားများလာတဲ့အခါမှာဒီအသေးတွေကနေသူကပေါက်ထွက်သွားပြီးတော့မှသွေးစစ်စစ်နေတဲ့သွေးတွေကိုပြန်လဲရောက်ရှိသွားတယ် and they all find a single red blood cell, အဲ့ဒီသွေးတွေကိုရောက်ရှိလာတဲ့ခုနကကပ်ပါပိုးဒီပေါက်ထွက်လာတဲ့ကပ်ပါပိုး3000ဟာဆိုလို့ရှိရင်3000ဟာဆိုရင် 48 hours later, 960,000 parasites break out into the bloodstream again. 48နာရီရဲ့ကြာတဲ့အခါမှာနောက်ထပ်အစပေါင်း3000ထပ်ပြီးပွားများပြန်တယ်အစပေါင်း3000ထပ်ပြီးပွားများလိုက်တော့9,600,000ဖြစ်သွားတယ် If all of those 960,000 parasites each find a red blood cell, အဲ့ဒီပွားများလာတဲ့ကပ်ပါပိုးတွေကသေမသွားဘူးနော်9000ခုန9,600,000သူပွားများလာတယ်အဲ့ဒီ9,600,000ကလည်းပဲနောက်ထပ်ပြီးတော့အစပေါင်း3000ထပ်ပြီးပွားများပြန်သေးတယ်နောက်ထပ်48နာရီကြာတဲ့အခါ then မှာ 48 hours afterwards, there are 30 million parasites in the blood. အဲ့ဒါဆိုလို့ရှိရင်30ပေါ့နော်30နဲ့တန်း30ပေါ့နော်တန်း30ထပ်ပြီးတော့ပွားများပြန်တယ်ခုနက9,600,000တော့ကပ်ပါပိုးတွေကနောက်ထပ်သူတို့ထပ်ပွားလိုက်တဲ့အခါမှာတန်း30လောက်ဖြစ်သွားတယ် If all of those parasites find a red blood cell and start breeding inside that, နောက်အဲ့ဒီပွားများတဲ့ဟာတွေကလည်းထပ်ပြီးတော့ပွားများတယ်အဲ့ဒီသွေးစိုးထဲမှာပဲသူတို့စီးဆင်းပြီးဒီသွေးနဲ့ဥတွေနဲ့ကိုစားပြီးတော့မှသူတို့ကထပ်ပြီးပွားများတယ် 48 hours later, there's nearly 1 billion parasites in the blood. နောက်ထပ်48နာရီကြာတဲ့အခါမှာတန်း983တန်းလောက်ဖြစ်သွားတယ်ခုနကတကောင်လေးကနေပွားများလိုက်တဲ့အကောင်ခြေတွေကအဲ့လောက်ထိတောင်ခန္ဓာကိုယ်ထဲမှာဖြစ်ပျက်သွားတာဖြစ်ပါတယ် And that's only if one parasite makes it to the liver. ဒါကြောင့်မလို့ဒီလူရဲ့ခန္ဓာကိုယ်အသေးတွေကိုရောက်ရှိလာတဲ့ကပ်ပါပိုးတကောင်ကနေပြီးတော့မှမွေးဖွားလိုက်တဲ့ဒီပိုးပေါက်ကလေးတွေကဆိုလို့ရှိရင်နောက်ဆုံးမှာတန်းနဲ့ချီသွားတဲ့အထိကိုဖြစ်သွားတယ် What happens if 100 make it to the liver, or 1,000, or 10,000? အခုဟာတကောင်လေးကိုသူတွက်ပြနေတာတကယ်လို့ခန္ဓာကိုယ်ရဲ့အသေးထဲမှာဒီတကောင်မဟုတ်ဘူး1000လောက်ဝင်သွားမယ်1000လောက်ဝင်သွားမယ်ဆိုရင်ဘယ်လောက်ထိခန္ဓာကိုယ်ထဲမှာပွားများသွားမလဲ You see, suddenly you have a lot of destruction of red blood cells in the human body. ဒါကြောင့်ဒီခန္ဓာကိုယ်ထဲမှာရှိရလူရဲ့ခန္ဓာကိုယ်သွေးနေကအင်မတန်မှအရေးကြီးဒီသွေးနေဥတွေကိုဖျက်ဆီးခံလာရတဲ့အခါမှာလူရဲ့အခြေအနေကဘယ်လိုရှိမလဲ This causes anemia, and anemia can lead to death. အဲ့ဒီလိုသွေးနေဥတွေဖျက်ဆီးခြင်းခံလာရတာနဲ့တပြိုင်နက်တည်းလူဟာသွေးအားနဲ့ယောဂဖြစ်သွားတယ်အဲ့ဒီသွေးအားနဲ့ယောဂဝင်ရောက်လာပြီဆိုရင်အဲ့ဒီလူကအလွယ်တကူသေဆုံးနိုင်ပါတယ် We'll be talking about anemia later on in the seminar. ဒီသင်တန်းမှာပဲဒီသွေးအားနဲ့ခြင်းယောဂနဲ့ပတ်သက်ပြီးတော့မှကျမတို့သင်ကြားပို့ချပေးသွားမှာဖြစ်ပါတယ် But here's another thought for you. အခုနောက်တစ်ခုစဉ်းစားစရာအကြောင်းလေးဒီကိုမောင်မောင်ပြောချင်တယ် Elizabeth is a fully grown adult. ကျမဟာဆိုလို့ရှိရင်ကျမမာနဲ့အသက်ရှင်လာတဲ့သူတယောက်ဖြစ်တယ် If I had a baby in my arms, ကျွန်တော်ရဲ့လက်ထဲမှာဆိုရင်ကလေးငယ်လေးတယောက်ရှိမယ် you could see that the baby would have much less blood than Elizabeth. ဒါကြောင့်မို့ရှင်ကြည့်လိုက်ပါကျမကဒီလူကြီးတယောက်ဖြစ်တယ်သူ့ရဲ့လက်ထဲမှာရှိနေတဲ့ကလေးလေးတယောက်နဲ့ကျမကိုရှင်ကြည့်လိုက်ပါဘယ်သူရဲ့အထဲမှာသွေးပမာဏကပိုပြီးများနေမလဲကလေးကတော့သေးတဲ့အတွက်ကြောင့်မို့သူ့အထဲမှာသွေးပမာဏကလူကြီးတဲ့စာလိုက်လို့ရှိရင်နည်းမှာပါ It is a major medical emergency for a young child or baby to have malaria. တကယ်လို့ငယ်ရွယ်တဲ့ကလေးသူငယ်တွေမှာငှက်ဖျားပိုးဝင်ရောက်ပြီးငှက်ဖျားပိုးရှိပြီလို့စစ်ဆေးတွေ့ရှိခြင်းချက်ချင်းလျင်မြန်စွာကုသသင့်ပါတယ်သူတို့ကသွေးအားနည်းနေတဲ့ငကိုယ်တွေကသွေးအားနည်းတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ဖြစ်တယ် Malaria will kill a baby quicker than it will an adult. ဒါကြောင့်ကြည်ငှက်ဖျားပိုးခံစားရတဲ့
လူကြီးနဲ့ရှင်လို့ရှိရင်ကလေးသူငယ်ကပို့ပြီးတော့မှသေအသေးအပြောက်များတယ်ပို့ပြီးတော့လှင်လင်းမြက်မြက်သေဆုံးနိုင်တယ် because the baby has less red blood cells. ဘာကြောင့်လဲဆိုရှင်ကလေးရဲ့ကန္နာကိုယ်ထဲမှာသွေးနေဥပမာဏကလူကြီးထက်နည်းတဲ့အတွက်ကြောင့်ဖြစ်ပါတယ် So let's just recap. The mosquito comes and bites the person. ခြေအားကိုက်ပြီးတော့မှကပ်ပါပို့တာသွေးကြောတွေကိုထိုးဖောက်စီးဆင်းသွားတယ် The parasites travel to the liver. အဲ့ဒီမှာသွေးရဆိုလို့ရှိရင်ဒီ liver အသေးထဲကိုဝင်သွားတယ် into the bloodstream. အဲ့ဒီနောက်ဆုံးမှာတခါဒီသွေးတွေကိုစီးဝင်သွားပြန်တယ် Another mosquito comes along and bites. အဲ့ဒီလိုသွေးထဲစီးဝင်နေတဲ့အချိန်မှာနောက်ထပ်ခြင်တကောင်ကလာကိုက်ပြန်တယ် And the parasites are received in the saliva of that, received in the blood that comes into that mosquito. ဒါကြောင့်ခုနကသွေးအဲ့သွေးထဲမှာစီးဆင်းနေတဲ့ဒီကပ်ပါပို့တွေသွေးထဲမှာစီးဆင်းနေတဲ့အချိန်မှာတခြားခြင်ကလာကပ်လိုက်တဲ့ခါမှာသူသွေးနဲ့အတူတူဒီကပ်ပါပို့တွေကအဲ့ဒီခြင်တွေကိုရောက်ရှိသွားပြန်တယ် And so the cycle continues. အဲ့ဒီလိုလက်ပတ်စီးဆင်းပြီးမှဒီပိုးတွေကပွားများပြီးဒီငှက်ဖျားယောဂပိုးတွေကကျေကျေပြဲပြဲဖြစ်လာတာဖြစ်တယ်ဒီခုတရက်ကိုတရက်ကူးဆက်သွားတာဖြစ်တယ် Now some of you have probably had malaria. ဒီမှာတချို့လူတွေလည်းငှက်ဖျားယောဂခံစားရင်ခံစားမှုရမယ် And you'll know a little bit about the symptoms. ခံစားမှုတဲ့လူဆိုလို့ရှိရင်တော့ယောဂလက္ခဏာတွေကိုသိမှဖြစ်ပါတယ် Headaches, fevers, chills. အဲ့ဒီလိုလက္ခဏာတွေကဘာလဲဆိုလို့ရှိရင်ခေါင်းကိုက်တာတို့အဖျားတက်တာတို့ဒီအန်နာတို့စသည်ဖြင့်ဖြစ်ပါတယ် Fatigue and back pain. ကြောလာတာတို့ဘာတို့ဖြစ်ပါတယ် Nausea and vomiting. ပြီးတော့အန်လဲ Enlarged pancreas is another thing that will come with it. အဲ့ဒါကနာကျင်ကိုက်ခဲမှုတွေဒီဒူးတောင်စစ်တွေအဲ့လိုမျိုးကိုက်ခဲတာတွေဖြစ်တယ် Dry cough and sweat. ပြီးလို့ရှိရင်ဒီရောင်ကိုင်းလာတာတွေဖြစ်တယ် These are all symptoms of malaria. ဒါငှက်ဖျားနဲ့ပတ်သက်ပြီးတော့ယောဂဝေဒနာလက္ခဏာတွေဖြစ်ပါတယ် And they're due to the presence of the parasites in the blood. ဒါဆိုလို့ရှိရင်ငှက်ဖျားပိုးသွေးတွေရောက်ရှိပြီးတော့ပေါက်ဖွာလာတဲ့အခါမှာဖြစ်လာတဲ့အရာတွေဖြစ်တယ် Now malaria needs to be diagnosed quickly. ဒါကြောင့်ငှက်ဖျားယောဂါဆိုလို့ရှိရင်အမြန်ဆုံးစမ်းသပ်စစ်ဆေးမှုကိုခံယူသင့်တယ် And the right medicine given to every person who has malaria. ငှက်ဖျားပိုးရှိတဲ့လူတွေလည်းမှန်ကန်တဲ့ဆေးကိုတိုက်ကျွေးသင့်တယ် But sometimes healthcare workers don't accurately diagnose malaria. တခါတည်းကြလို့ရှိရင်ဒီကျန်းမာရေးစစ်ဆေးတဲ့သူပင်လေသူ့မှာဒီငှက်ဖျားပိုးရှိမရှိအလင်းမြန်မစစ်ဆေးလိုက်တဲ့အခါမှာသူ့မှာငှက်ဖျားပိုးရှိလားမရှိဘူးလားဆိုတာမသိတဲ့ကျန်းမာရေးဝန်ထမ်းတွေလည်းရှိကောင်းရှိပါတယ် Sometimes they might think it's dengue fever or something like this. တခါတည်းကြလို့ရှိရင်တော့သွေးလုံးတုပ်ကွေးလို့ယူဆရတယ်လို့တချို့ကထင်ပါတယ် And so they might give them paracetamol for pain and fever. ဒါကြောင့်မို့ဒီငှက်ဖျားပိုးကိုမစမ်းသပ်ဖဲနဲ့ဒီလက္ခဏာလေးကိုကြည့်ပြီးတော့မှတချို့အတွေးထဲမှာသွေးလုံးတုပ်ကွေးပါဆိုပြီးတော့မှဒီ paracetamol တွေပေးလိုက်တာမျိုးရှိပါတယ် But it may not be for a day or two later that they realize it's actually malaria. နောက်ဆုံးဒီ paracetamol ပေးတော်ညာလဲအဖျားကမကျသွားတဲ့အခါမှာဒါဟာတော့ဒီတုပ်ကွေးမဟုတ်နိုင်တော့ဘူးဒါငှက်ဖျားပဲဖြစ်တော့မယ်ဆိုတာကိုအဲ့ဒီချိန်ကျမှသိလာတယ် In that case now there are more parasites because more time has gone by. ချက်ချင်းမစစ်ဆေးတဲ့အခါမှာအမြင်နဲ့လှုပ်လိုက်တဲ့အခါကျတော့အဲ့ဒီမှာယောဂနဲ့ဆေးနဲ့မထိတွေ့ပဲနဲ့နှစ်ရက်လောက်ကြာမှဒီဒါငှက်ဖျားဖြစ်ပါသလားဆိုတော့ဒီစိတ်ကလေးဝင်လာတဲ့အခါမှာအဲ့ဒီနှစ်ရက်အတွင်းမှာငှက်ခန္ဓာကိုယ်ထဲမှာငှက်ဖျားပိုးကဘယ်လောက်တောင်ပွားများနေပြီလဲဆိုတာမိတ်ဆွေတို့စဉ်းစားကြည့်ပါ Fast diagnosis is important. ဒါကြောင့်မလို့အမြန်ဆုံးစမ်းသပ်စစ်ဆေးမှုကိုခံယူခြင်းကအကောင်းဆုံးဖြစ်ပါတယ် And we'll be talking about how to diagnose malaria later on today. ဒီနေ့နေ့လည်ခင်းမှာဆိုလို့ရှိရင်ဒီငှက်ဖျားပိုးကိုဘယ်လိုစစ်ဆေးရတယ်လဲဆိုတာစမ်းသပ်ရလဲဆိုတာညီကိုမောင်မိုင်အားလုံးသိစေဖို့ရန်အတွက်လက်တွေ့လုပ်သွားမှာဖြစ်ပါတယ် Now malaria is particularly dangerous to pregnant women and children. နောက်ငှက်ဖျားပိုးอ่ะဆိုလို့ရှိရင်ကလေးသူငယ်ငယ်ရတဲ့ကလေးသူငယ်တွေနဲ့ကိုယ်ဝန်ဆောင်အမျိုးသမီးတွေအတွက်ပို့ပြီးအန္တရာယ်ရှိပါတယ် We talked about how the child has less blood and therefore is at risk. ခုနကတော့လည်းပြောခဲ့ပြီးပါပြီကလေးသူငယ်ကသူ့ရဲ့ခန္ဓာကိုယ်ထဲမှာသွေးနေဥပမာဏဘယ်လောက်ထိနေသလဲဆိုတာပြောခဲ့ပြီးပြီ But later in the seminar we're going to tell you why malaria is so dangerous for the pregnant woman.
ဒီသင်တန်းတော်တင်မှာပဲကိုဝန်ဆောင်အမျိုးသမီးနဲ့ကလေးသူငယ်တွေအတွက်ငှက်ဖျားယောဂါကဘာဖြစ်လို့အန္တရာယ်ရှိတယ်လဲဆိုတာကိုလည်းပြောပြသွားမှာဖြစ်ပါတယ် and so dangerous for the child that she bears. ဒါကြောင့်ကလေးသူငယ်တွေအင်မတန်မှအန္တရာယ်ရှိတဲ့ယောဂါဖြစ်တယ် One of the things that malaria can do in the pregnant woman is abort the baby. နောက်တစ်ခုကတော့ဒီငှက်ဖျားပိုးရှိခြင်းအဖြစ်ဒီကိုဝန်ဆောင်အမျိုးသမီးတွေမှာငှက်ဖျားပိုးရှိခြင်းအဖြစ်ငှက်ဖျားယောဂါရှိခြင်းအဖြစ်ကလေးအလွယ်တကူပြတ်ကျစေပါတယ် Or kill the baby in the womb. ခန္ဓာကိုယ်ထဲမှာကလေးကိုသေခိုင်းစေတယ် And Marion will be talking about these things later on in the seminar. ဆရာမကြီးမေရီယန်ကဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှဒီသင်တန်းမှာပို့ချသွားမှာဖြစ်ပါတယ် But statistically, အခုကျွန်မအသေးစိတ်အဓိကပြောချင်တဲ့အချက်ကတော့ of the all people who die of malaria every year around the world, ဒီကမ္ဘာပေါ်မှာလူတွေငှက်ဖျားကြောင့်သေနေတဲ့လူတွေကိုကြည့်မယ်ဆိုရင် the vast majority are pregnant women and children under the age of 5 years. ကမ္ဘာပေါ်မှာငှက်ဖျားပိုးနဲ့သေဆုံးတဲ့လူဦးရေရဲ့အရေအတွက်ကိုကြည့်လိုက်မယ်ဆိုရင်ကလေးသူငယ်နဲ့ကိုဝန်ဆောင်အမျိုးသမီးတွေကပိုများပါတယ် Our women and our children are very important to us. ဒါကြောင့်အမျိုးသမီးနဲ့ကလေးသူငယ်တွေကကျွန်တော်ကျမတို့အတွက်အင်မတန်မှအရေးကြီးပါတယ် We have to do something about this disease. ဒါကြောင့်ဒီယောဂါနဲ့ပတ်သက်ပြီးသူတို့ကိုအထူးတလဲဂရုစိုက်သင့်ပါတယ် Now, here is a map that shows us all the different countries of the world that have malaria. And guess where? ဒါငှက်ဖျားပိုးရှိတဲ့နေရာတွေရဲ့ဒေသကိုဒီမြေပုံလေးအဖြစ်ဖော်ပြနေပါတယ် Guess which countries in here? အဲ့ဒီမှာအနီရောင်လေးဝိုင်းထားတဲ့တိုင်းပြည်ကိုကြည့်လိုက်ပါတဲ့ဘယ်တိုင်းပြည်လဲဆိုတာမြေပုံမှာသိချာလေးကြည့်လိုက်ပါဘယ်တိုင်းပြည်လဲ Myanmar.